လက်ရှိຫນွေဦးတော်လိုင်းရေးမှလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုထောက်ပံ့ပေးနေတဲ့အရာတွေကိုမတုတ်တဲ့မရှင်းလင်းနိုင်ရင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီတမနဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်အတိတ်စိတ်ကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်လက်ရှိຫນွေဦးတော်လိုင်းရေးမှလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုတွေကိုတုတ်တင်ရှင်းလင်းနိုင်မှသာစစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုကိုတည်ဆောက်နိုင်မယ်လို့ NUG ရဲ့တမဒကပြောပါတယ်။အခုຫນွေဦးတော်လန်ရဲ့အတွင်းမှာကျွန်တော်တို့ဟာလူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်မှုကိုထောက်ပံ့ပေးတဲ့အတွေးခေါ်အယူဆတွေကိုပြန်လည်တုတ်တင်ရှင်းလင်းပြဖို့လိုပါတယ်။ဒါမှသာစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတိဆောက်ရေးဟာခိုင်ခိုင်မာမာပေါ်ထွက်လာမှာဖြစ်ပါလေကျွန်တော်တို့ဟာတော်လန်ကြီးရဲ့အတွက်လည်းအားထုတ်ကြရမှာဖြစ်တယ်လို့တိဆောက်ရေးအတွက်လည်းအမျှော်မြင်တွေးခေါ်ထားကြရမှာဖြစ်ပါလေဒါအပြင်အနာဂတ်ပြည်ထောင်စုတဲ့ကျူတင်လှုပ်ဆောင်ထားရမယ့်အရေးအရာတွေများကိုရှိနေတယ်ဆိုတာကိုမမေ့တင်ဘူးလို့ထင်ပါတယ်ပင်လုံနှစ်တာရကိုဖော်ဆောင်နိုင်တဲ့ပြည်ထောင်စုစိတ်ဓာတ်ဟာမဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စရိုက်ရဲ့ဖြစ်စည်းမှုကိုခံခဲ့ရတဲ့အပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြရတယ်လို့ NUG ရဲ့တမဒတ်ဒူဝါလရှိလာကပြောရတယ်။ကျွန်တော်တို့ဟာခုချိန်မှာအတက်ကကျုံဆုံခဲ့တဲ့တင်ကန်းစာဟောင်းတွေကိုပြန်လည်ဆင်ခြင်ကြဖို့တောင်းဝန်ရှိပါတယ်။ဒါအပြင်ဆေစုနှစ်ချီပြီးချင်းမြင်နားလည်နိုင်တဲ့မိမိတို့ရဲ့နိုင်ငံရဲ့အမျှော်မြင်ကိုလည်းစံထုတ်ဖို့လိုအပ်ပါတယ်။လူမျိုးပေါင်းစုံစုစည်းနေထိုင်တဲ့နိုင်ငံတစ်ခုမှာကျွန်တော်တို့ရင်သွေးကသဘောထားကြီးမှုကိုမဖော်ထုတ်နိုင်ရင်ကျွန်တော်တို့ဟာငြိမ်းချမ်းသောစီလုံးတော်လူပေါင်းဖွဲ့စည်းကိုတည်ဆောက်နိုင်မှာမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ရင်သွေးမှာလွတ်လပ်ခြင်းနဲ့တရားမျှတခြင်းကိုကင်းအောင်ဖြစ်တည်စေဖို့အထူးလိုအပ်ပါတယ်။အဲ့ဒါပြင်တန်းတူညီမျှမှုနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုအလဲနဲ့ထားကြဖို့အထူးအရေးကြီးပါလေကျွန်တော်တို့ရဲ့နှလုံးအိမ်ထဲမှာဘူကြစိုးမိုးခြင်းတဲ့စိတ်နိုင်ထက်စိတ်နဲ့လှုပ်ခြင်းတဲ့စိတ်ခွဲခြားဆက်ဆံခြင်းတဲ့စိတ်တွေရှိနေတယ်ဒါတွေကိုအာနာရှင်ဆရိုက်ချုပ်ငင်းရဲ့နဲ့အတူတပါသည်ချုပ်ငင်းဆဲဖို့လိုအပ်ပါလေတန်တူညီမျှမှုနဲ့အတူတကွငိမ့်ချမ်းစွာပေါင်းစည်းနေထိုင်ခြင်းဆိုတဲ့အနှစ်သာရဟာစစ်အာဏာရှင်အစိုးရလက်အောက်မှာပြတ်တုံးခဲ့ကြရတယ်လို့ NUG ရဲ့တမဒါကဆိုပါတယ်။ဒါအပြင်လူမျိုးရေးခွဲခြားမှုနဲ့လူမျိုးရေးဖိနှိပ်ခံရမှုတွေကိုနှစ်ပေါင်းများစွာခံစားလာခဲ့ကြပြီးလူမျိုးရေးခွဲခြားမှုဟာကြီးမားတစ်ထက်ကြီးမားလာခဲ့တယ်လို့ပြောပါတယ်။ပြည်ထောင်စုတစ်ကိုတည်ဆောက်တဲ့နေရာမှာအာမခံချက်ရှိတဲ့တန်တူညီမျှမှုနဲ့အာမခံချက်ရှိတဲ့ကိုပိုင်ပြတ်သန်းခွင့်ကိုလေးနှစ်သာတည်ဆောက်နိုင်မှသာအောင်မြင်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ရဲ့ပြည်ထောင်စုတည်ဆောက်ရေးမှာပဋိပက္ခအတိတ်တွေကိုထပ်မံမကြုံတွေ့စေချင်ပါဘူး။ကျွန်တော်တို့ရဲ့ပြည်သူလူထုဟာစစ်ဘဲဒုက္ခတွေကိုအလိုအလဲခံနေကြရပါတယ်။ဒါတွေကိုအမြန်ဆုံးပျောက်စေဖို့နဲ့စစ်အာဏာရှင်စနစ်အမြန်ဆုံးချုပ်နှိမ့်စေဖို့အထူးလိုအပ်ပါတယ်။နေစင်နဲ့အမျှတွေ့မြင်နေရတဲ့ပြည်သူလူထုရဲ့မျက်ရည်ကိုစင်ချေတွင်နဲ့နှစ်သိမ့်ပေးတာမျိုးလုံးဝလုံးလို့မရဘူးလို့ယူဆပါတယ်။ကျွန်တော်တို့ဟာပြည်သူလူထုကိုအလုတ်အကျွေးပြုဖို့နဲ့ပြည်သူလူထုကိုကာကွယ်ဆောင်ရှောက်ဖို့တာဝန်ရှိသူတွေဖြစ်တယ်ဆိုတာမမေ့စေချင်ပါဘူး။ဒီတာဝန်သူကိုချေပြွန်ကြောင်းကျွန်တော်တို့ဟာအလုတ်နဲ့တက်တက်ပြတ်ကြရမှာဖြစ်ပါတယ်။လက်တွေအဖြစ်အကောင့်ထဲပေါ်ပြီးပြတ်တက်နိုင်ရမှာဖြစ်ပါတယ်။ဒါပြင်ဒီမိုကရေစီအခွင့်အရေးတွေနဲ့အာမခံချက်ရှိတဲ့နိုင်ငံသားလွတ်လပ်ခွင့်တွေကိုလည်းအလေးအနက်ထားပြီးတည်ဆောက်မှသာစစ်မှန်တဲ့ပြည်ထောင်စုတည်ဆောက်ရေးကိုအကောင့်ထဲပေါ်ဆောင်နိုင်မှာဖြစ်တယ်လို့ပြောပါရစေ။